ပြင်ကလာပါရှင်ဇန်ကုန်ခေတ်သစ်ကနေပြန်လည်ကြိုးဆိုလိုက်ပါတယ်အခုပထမအဆုံးမြောက်ရီကငွေလိန်ခိုင်းတွေကိုတရုတ်နယ်စစ်ကောင်စီပူးပေါင်းနှိမ်နှင်းတော်မလားဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်တရုတ်ပြည်သူလုံခြုံရေးဝန်ကြီးရဲ့ဖိတ်ကြားချက်အရစစ်ကောင်စီရဲ့ပြည်ရေးဝန်ကြီးကြီးရေးဝန်ကြီးဒုတိယဗိုလ်ချုပ်ကြီးဂျာပြင်းနဲ့အဖွဲ့တရုတ်နိုင်ငံကိုတွားရောက်လေပတ်ပြီးအ
တိုက်ဖျက်ရေးနဲ့နေဆက်နေပြည်သူတွေဘေးကင်းလုံခြုံရေးကိစ္စတွေကိုဆွေးနွေးခဲ့ကြောင်းဧပြီလ25ရက်နေ့30ရက်ထုတ်စစ်ကောင်စီသတင်းစာတွေကဖော်ပြပါတယ်AB25 ရဲ့ဆင်းဝါသတင်းမှာတော့ဝမ်ရှောင်ဟုန်နဲ့တွေ့ဆုံခြင်းတွင်ဒုတိယဗိုလ်ချုပ်ကြီးရာပြေကအွန်လိုင်းငွေလိမ်ခိုင်းတွေနဲ့ဆက်နွယ်တဲ့ရာဇဝမှုတွေကိုတရုတ်မြန်မာနှစ်နိုင်ငံပူးပေါင်းနှိမ်နေရမှာထင်ရှားတဲ့အောင်မြင်မှုတွေရရှိခဲ့ကြောင်းနဲ့ဆက်လက်ပူးပေါင်းဆောင်ရွက်ဖို့အသင့်ရှိကြောင်းပြောဆိုခဲ့တယ်လို့ဖော်ပြထားပါတယ်။ဒါဟာရှမ်းပြည်နယ်မြောက်ပိုင်းကအွန်လိုင်းငွေလိမ်ခိုင်းတွေကိုနှိမ်နေအပြီးမှာထိမနိုင်သိမ့်မရကြီးထွားနေတဲ့မြောက်ရီခရိုင်ကအွန်လိုင်းငွေလိမ်ခိုင်းတွေကိုတရုတ်နဲ့စစ်ကောင်စီပူးပေါင်းနှိမ်နေတော့မဲ့သဘောလို့နိုင်ငံရေးအကဲခတ်တွေကပြောပါတယ်။မြောက်ရီကအွန်လိုင်းငွေလိမ်ခိုင်းတွေနှိမ့်နေရေးကိစ္စတရုတ်အစိုးရကစစ်ကောင်စီကိုဖိအားပေးနိုင်ပေမဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာလို့မလွယ်ကူနိုင်ဘူးလို့တရုတ်နိုင်ငံအခြေစိုက်မြမအရေးလေးလာတုံးသက်သူဒေါက်တာလှကျော်စောကတုံးသက်ပါတယ်။တရုတ်အနေနဲ့အဲ့ဒီမြောက်ရီဘက်ကတော့သူ့အနေနဲ့တိတ်ပြီးတော့ချင်းနိုင်လက်နိုင်လုံနိုင်မယ်မထင်ဘူးဗျ။ဘာဖြစ်လို့လဲဆိုတော့အဲ့ဒီကထိုင်းထက်ပိုအရေးကြီးတယ်လေ။ထိုင်းလည်းပဲရှင်းရလိမ့်မယ်ထင်တယ်။တရုတ်ကမြမပြည်ဘက်တော့ဖိအားပေးခြင်းပေးမှာပေါ့။မြောက်ပိုင်းအဖွဲလောက်တော့အောင်မြင်နိုင်မယ်မထင်ဘူး။ထိုင်းကလည်းဝင်ပြီးတော့လှုပ်လိမ့်မယ်ထင်လုံးလိုက်မယ်မထင်ဘူးဒီကိစ္စကဟုတ်ထိုင်းကပဲဝင်ပြီးတော့လုံးလိုက်မယ်ထင်တယ်ဒီကိစ္စကဟုတ်ဒေါက်တာလှကျော်စောကတုံ့သက်ပြောဆိုပါတယ်ကိုကန် MND တပ်ဖွဲ့ဟာတရုတ်အစိုးရနဲ့နီးကပ်လွန်လာကြောင်းရှမ်းပြည်နယ်မြောက်ပိုင်းကတရုတ်ကြီးစိုးတဲ့အွန်လိုင်းငွေလိမ်ခိုင်းတွေကိုနေနေတဲ့ကိစ္စအထမြောက်အောင်မြင်ခဲ့ပေမဲ့မြောက်ရီကကရင်လက်နက်ကိုင်အဖွဲ့တွေပေါ်တရုတ်ရဲ့ဩဇာတက်ရောက်မှုကတော့တိတ်အကြီးဘူးလို့တိတ်မကြည့်ဘူးလို့နိုင်ငံရေးလိလာတုံ့သက်သူတွေကတုံ့သက်ကြပါတယ်နိုင်ငံရေးစီးပွားရေးရှုပ်ထွေးတဲ့ထိုင်းမြန်မာနယ်စပ်မြောက်ရီခရိုင်မှာ KNA တဖြစ်လဲနေကြားဆောင်တဲ့ BGF ဦးစီးတဲ့နာမည်ကျော်ရွှေကုတ်ကိုမြို့သိစီမံကိန်းနဲ့ကရင်အမျိုးသားစီရုပ် KNU ရဲ့ KKBAT စီမံကိန်းတွေတည်ရှိပါတယ်အဲ့ဒီနေရာတွေမှာရောမြောက်ရီမြို့ပေါ်မှာရောအွန်လိုင်းငွေလိမ်ခိုင်းတဲ့ကာစီနိုလောင်းကစားဝိုင်းတွေကြီးထွားနေတာပါလက်ရှိမြောက်ရီမှာစစ်ကောင်စီနဲ့ KNU အကြားစီရင်ချင်းတွေရှုပ်ထွေးနေပြီးနှစ်ဖက်အကြားမှာ KNA တဖြစ်လဲ BGF ကလည်းအရေးကြီးတဲ့အခန်းကဏ္ဍကနေပါဝင်ပတ်သက်နေရလို့ဝိုင်းရင်ကရင်နိုင်ငံရေးသမားတွေကပြောပါတယ်KNU PDF တွေကရပ်ပောင်းအတော်ကြာလွှမ်းမိုးခဲ့တဲ့မြောက်ရီမြို့ကိုစစ်ကောင်စီဘက်ကပြန်ထိန်းချုပ်ပြီးအရေးပါတဲ့နေဆက်ကုန်သွယ်ရေးတရားတွေဂိတ်တွေပြန်ဖွင့်နိုင်ခဲ့တာဟာ KNA BGF ရဲ့ကူညီမှုအများကြီးပါဝင်ပတ်သက်နေတယ်လို့သူကဆိုပါတယ်ဒီအခြေအနေတွေကြောင့်တရုတ်ကဖိအားပေးရင်တောင်ဘီဂျီအထင်းချုပ်ထားတဲ့ရွှေကုတ်ကိုဒေတာကအွန်လိုင်းငွေလိမ်ခိုင်းတွေကိုစစ်ကောင်စီဘက်ကထိထိရောက်ရောက်ကင်တွယ်ဖို့ခက်ခဲလိမ့်မယ်လို့လုံခြုံရေးအကြအမည်မဖော်လို့တဲ့ဝိုင်းရင်ကရင်နိုင်ငံရေးသမားတဦးကတုံ့သက်ပါတယ်။ဒါပေမဲ့မြန်မာစစ်တပ်ဟာသူ့အတွက်နိုင်ငံရေးစီရေးအကျိုးမြတ်ရဖို့ဆိုရင်ဘသူ့ကိုမှထိုးကျွေးလိမ့်မယ်ဘသူ့ကိုမဆိုထိုးကျွေးလိမ့်မယ်လို့သူကဆိုပါတယ်။မြန်မာစစ်တပ်ဘက်ကတော့စစ်စင်ရေးလုံလာနိုင်တဲ့အနေအထားရှိပါတယ်။ပြောရမယ်ဆိုရင်တော့စစ်ကောင်စီအနေနဲ့ကတော့သူတာဖို့ဆိုရင်ဘသူ့ကိုမဆိုထိုးကျွေးနိုင်တဲ့အနေအထားရှိပါတယ်။တော့ KNA လို့ခေါ်တဲ့ BGF ကိုတော့မြောက်ပိုင်းမှာလို့သူအလွယ်တကူထိုးကျွေးလို့ရနိုင်မယ်အနေအထားမျိုးမရှိသလိုစစ်စင်ရေးလုပ်ခဲ့မယ်ဆိုရင်လည်းမြောက်ရီဖြစ်စင်မှာသူ့ဘက်ကအများကြီးပေးဆက်ခဲ့ရတာတွေရှိတဲ့အတွက်ကြောင့်နောက်တစ်ချိန်လဲသူပေးဆက်မှုတွေအများကြီးလုပ်ရလိမ့်မယ်လို့ကျွန်တော်ထင်ပါတယ်ဟု၎င်းကပြောပါတယ်။ထိုင်းမြန်မာနယ်စပ်ကရင်ပြည်နယ်မြောက်ရီခရိုင်ကအွန်လိုင်းငွေလိမ်ခိုင်းတွေကိုနှိမ်နင်းဖို့ဆိုရင်တရုတ်ထက်ထိုင်းအစိုးရရဲ့ဖိအားကပိုအရေးပါတယ်လို့သူကပြောပါတယ်။ထိုင်းဘက်ကဖိအားပေးဖို့ဆိုရင်စစ်ကောင်စီနဲ့ထိုင်းအစိုးရကြားလက်ရှိဆက်ဆံရေးနဲ့မြားပြားလာတဲ့မြောက်ရီအခြေစိုက်ကရင်လက်နက်ကိုင်းတွေအပေါ်ထိုင်းအစိုးရရဲ့ဩဇာတက်ရောက်မှုဘလောက်ရှိလဲဆိုတာတွေကအရေးကြီးတယ်လို့သူကဆိုပါတယ်လုံခြုံရေးအရာအမည်မဖော်လို့တဲ့စစ်တပ်အရာရှိဟောင်းတဦးကတော့စစ်ကောင်စီဟာနေဆက်အင်အားစုတစုဖြစ်တဲ့ KNA နဲ့တရုတ်နိုင်ငံရဲ့ဖိအားကြားထိန်းပြီးမြောက်ရီကအွန်လိုင်းငွေလိမ်ခိုင်းတွေကိစ္စကိုထိထိရောက်ရောက်ဂိုင်တွယ်မှာမဟုတ်ဘူးလို့တုံ့သက်ပါတယ်။ပြောရမယ်ဆိုရင်သူတို့ KNA ကအွန်လိုင်းငွေလိမ်ခိုင်းကိစ္စတွေကိုဆူဆူရွာရွာကျူးလွန်နေတဲ့ဆိုရင်တောင်နောက်မကျူးလွန်တဲ့ငါတို့နဲ့တရုတ်နဲ့စကားပြောထားတယ်ဆိုတာမျိုးလုပ်ပြီးတော့ဒီတိုင်းပဲဆက်ခွင့်ပြုရမှာပဲ။အဲ့တော့သဘောကတော့မွေမသေးဒုံမချိုးဆက်ဆံရမှာပေါ့။အဲ့ဒီပုံစံတိုင်းပဲသွားမယ်ထင်ပါတယ်။အဲ့ဒီပုံစံတိုင်းပဲသွားတဲ့နဲ့တကယ်လဲလုပ်လို့မရဘူး။တရုတ်နဲ့လည်းအဝေးကြီးပေါ့နော်။ဒီလိုအနေအထားရှိပါတယ်ဟု၎င်းကတုံ့သက်ပြောဆိုပါတယ်။
ဒီချင်းနေတွေနဲ့ပတ်သက်ပြီးတုံ့ပြန်ချက်ရဖို့ကယန်ပီဂျီရဲ့ထိတ်တန့်တာဝန်ရှိသူတအုပ်ဖြစ်တဲ့ဘိုးမူကြီးစောချစ်သူနဲ့ကယန်အမျိုးသားအစည်းအရုံးကယန်ပြောရေးဆိုခွင့်ရှိသူဘရိုစောကလေးစီတို့ကိုသတင်းဌာနကအွန်လိုင်းကနေတဆင့်မေးမြန်းထားပေမယ့်အကြောင်းမပြန်သေးပါဘူး။နိုင်ငံရေးလေလာတုံ့တက်သူဦးတန်းစိုးနိုင်ကတော့မြရီကနိုင်ငံရေးစီရဲ့အခြေအနေတွေကိုတရုတ်အစိုးရကရှော့တက်ထားတာကြ
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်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 ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ
ဒီနေ့ကျွန်တော်တို့ကတော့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 ဒီ
ပြုဟာခုနှစ်တနင်္လာနေ့စစ်တပ်နဲ့ပြီးဆုံးတဲ့တရင်ကိုတင်ဆက်ပေးပါမယ်။ဒုချိတ်ဖွဲ့စည်းလိုက်သည့်ပြုဟာအမှတ်ခုနှစ်မှာရဲဘော်900ရဲ့စစ်တပ်နဲ့စင်ပွဲကိုဒီကနေ့ပြုလုပ်ခဲ့ကြောင်းကယင်းဒီအက်ဖ်တာဝန်ရှိသူကပြောကြားပါရယ်။ပြုဟာအမှတ်ခုနှစ်ရဲ့အပတ်စဉ်တဲ့အခြေခံစစ်တပ်နဲ့မှာရဲဘော်ရဲမေစုစုပေါင်း910ဦးတက်ရောက်ခဲ့ကတနင်္လာနေ့ခန်းနာကိုဒီမော့
ကျွန်တော်တို့ကတော့ တင်လေးလုံးစစ်စင်ရေးမှာမဲဆက်ဒီမော့ဆိုရွာတေရှာတော့နဲ့မော်ချီမိုးဖြဲနန်းဘဲကုံစတဲ့မြို့ခွန်းနဲ့မြို့ကိုဒေါ်လာရေးတပ်ဖွဲ့များကထိန်းချုပ်ထားကြောင်း ဖြူဟာအမှတ်ခွနရဲ့ပတ်စဉ်တစ်အခြေခံစစ်တပ်နှံကိုတော့ရဲဘော်ရဲမေစုစုပေါင်း910ဦးတက်ရောက်ခဲ့ကတနန်းစင်ခန်းနာကိုပြုလုပ်ခဲ့တယ်လို့ဆိုပါတယ်။ဖြူဟာခွနဟာလိုက်ကော်မြို့ကိုလွှမ်းခြုံမယ်လို့သိရပါတယ်။ဖြူဟာခွနစတင်ဖို့ဖေဖော်ဝါရီလကနေစပြီးရဲဘော်တွေကိုစခေါ်ခဲ့ပါတယ်။အခုကတော့ထရိနင်းအောက်သွားတဲ့ဖြူဟာခွနကိုဖွဲ့စည်းမှဖြစ်တယ်ဟုKNDF တာဝန်ရှိသူကပြောကြားကြ